အားလုံးပဲမင်္ဂလာပါရှင်ညီမတို့ရဲ့ WG Entertainment Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့မှာတော့မနူဟာဘီရင်နဲ့ဗဂန်ပြည်ကြီးမှာထင်ရှားကျော်ကြတဲ့မနူဟာဖျားအကြောင်းလေးကိုတင်ဆက်ဖော်ပြပေးသွားကြမှာလေရှင်ဇာလန်လေးမစားခင်မှာညီမတို့ Channel လေးကို Subscribe မလုပ်ရသေးဘူးရှင် Subscribe လုပ်ထားပေးပြီးတော့ဘေးနားကခေါင်းလောင်းလေးကိုလည်းနှိပ်ထားပေးခဲ့ပါဦးနော်တထုံမနူဟာမီးကိုဗဂန်မင်းအနော်ရဲထားကစစ်အောင်နိုင်ပြီးတော့မနူဟာမင်းနဲ့တကွာပြီးတကယ်တော်များကိုအနော်ရထားကပကန်းတို့ပင်ဆောင်ခဲ့ကြောင်းမြမရသဝင်များတွင်မှတ်တမ်းတင်ထားပါတယ်။ရှစ်ရှုံးသူနဲ့ကြပြင်းမနူဟာကမြင်းကပါအရက်မှာနေထိုင်သွားပါတယ်။မနူဟာဖျားကိုတီးခဲ့တယ်ဆိုတဲ့အကြောင်းမှအပမြင့်သည့်မှတ်တမ်းမှတ်ရကိုမှမတွေ့ရှိရတော့ပါဘူး။တန်နာကြီးဆက်သောမှတ်တမ်းကိုမနူဟာမင်းအကြောင်းသူလည်းတွေ့ရှိရပါတယ်။မနူဟာမင်းကဖုန်တကိုကြည့်သောကြောင့်စကားပြောရန်ပတ်ဆက်ဟာလျင်အကြေတွင်းမှဝိလက်ထိပြောင်းနေအာဆက်ရှာဆက်အယောင်ထွက်သည်ဟုဆိုကြပါရယ်အနော်ရထားကထိုအာဆက်ရှာဆက်ကိုကြောက်ရွံ့၍မနောလင်ဘက်ထဲမှဖျားစွန်းတော်အကြများကိုထည့်ပြီးတော့ပွဲတော်အဖြစ်မနူဟာမင်းထံသို့ပို့သဆက်သစေပါရယ်ထိုအကြောင်းကိုမသိတဲ့မနူဟာမင်းဟာဖုံးပိမိတဲ့အတွက်ကြောင့်မလို့ထိုအာဆက်ရှာဆက်များပြောက်ွယ်ကုန်၏ဟုဆိုကြပါရယ်နန်းကြပြီးရင်အကြောင်းမိုးရလူဝင်များမှတုဒ္ဓမဝေဒီမျိုးတထုံမျိုးရဲ့44ဆက်မြောက်ပင်ရင်ကမနူဟာမင်းဖြစ်ပါတယ်။မနူဟာကမိမလိုက်စားပြီးတော့မှန်ကန်စွာအာမထုတ်ခြင်းကြောင့်မနူဟာမင်းနဲ့ပြည်သူများဆုတ်ယုတ်လာပြီးတိုင်းနိုင်ငံမှာလည်းရွာကြီးအစ်စ်များသာရှိပါတော့တယ်။ထို့အချိန်မှာအနော်ရထားမင်းလာရောက်တိုက်ခတ်၍မနူဟာမင်းဆစ်ရှုံးတဲ့အကြောင်းများလောက်သာရေးသားဖော်ပြထားပါတယ်။နန်းကြပြီးနောက်ပိုင်းကာလမှာမနူဟာကမြည်တို့ရှင်သန်နေထိုင်ကြောင်းတွေဘာမှမပါဝင်တော့ပါဘူး။ဗဂန်မနူဟာဖျားကို AD 1069-1068ခုနှစ်တွင်မနူဟာမင်းကြီးကတည်ခဲ့ပါတယ်။မြင်းကပါအရက်ဆိုဒီမှာအနော်ရထားနဲ့စုကတိမင်းစီချင်းထိုးတဲ့နေရာဖြစ်ပြီးတော့အနော်ရထားမင်းရဲ့လက်ကျောက်စုကတိမင်းခမညီရောလူရောမြင်းနာအထိပါသွားသောအယူရှိ၍မြင်းကပါအရက်ဟုအမည်တွင်သောအရက်ဖြစ်ပါတယ်။မနူဟာမင်းကြီးဟာမြင်းကပါအရဲ၌စိုးစံနေစဉ်ကြောင်မြွှဲလက်စွပ်တကွင်းကိုမြင်းကပါတခေးတိုင်နဲ့ရောင်းချခဲ့ရာငွေလဲ6စီတိုင်ရခဲ့ပါတယ်။ဤငွေဖြင့်မနူဟာပြားတဲ့ကြောင်ပြောစမဲ့ရှိကြပါတယ်။မနူဟာကူပြားအတွင်ဗုဒ္ဓရုပ်ပွားဆင်းသူတော်3စုရှိပြီးတော့အလယ်မှညဲတော်အမြင့်ဆုံးရုပ်ပွားတော်ကြီးက 33.5 ပေမြင့်ပြီးတော့ဘေးနှစ်ဖက်မှဆင်းသူတော်2စုက 20.5 ပေမြင့်ပါတယ်။မနူဟာဖျားရဲ့အရှိတ်ဘက်မှာကြီးမားလာတဲ့တပိတ်ကြီးရှိပြီးတော့တူရင်းတောင်မှာကြောက်ဖြည့်ထုလုပ်ထားခြင်းဖြစ်ပါတယ်။မနူဟာဖျားကြီးဟာမြန်မာရာဇဝင်း၌ထင်ရှားကျော်ကြားလာတဲ့မွန်မြန်မာရှင်ဘီရင်နှစ်ပါးရဲ့ထေရဝါဒဗုဒ္ဓသာသနာအပေါ်ကြီးမားသောလုံမလာတို့ဖြင့်ပတ်ပိုးထောက်ပတ်ခဲ့တဲ့အရေးလက္ခဏာကိုတိကျသေးကြစွာပြဆိုထားသောတမိုင်းသက်သေတစ်ခုပင်ဖြစ်ပါတယ်။မနူဟာဖျားကြီးသုံးစုကိုကိုယ်တိုင်ကိုကြမျက်မြင်ထင်ရှားပူတွေ့ရသူတိုင်းထင်ထင်ရှားရှားသိမြင်နိုင်တဲ့အချက်မှာတော့ဖျားကြီးသုံးစုရဲ့အပြုံးပင်ဖြစ်ပါတယ်။ဤအပြုံးများတွေအမုန်းကိုရှာမတွေ့အညို့အတေအာဃာတများကိုလည်းမတွေ့ရပဲမကျဉ်းနှံ့မှုများကိုလည်းစိုးစိမ်းမှမမြင်ရပါဘူး။မေတ္တာနဲ့ဓမ္မတို့ကိုသာမြင်ရပါတယ်။မနူဟာမင်းကဤဖျားကြီးတည်ထားမှုပြုစီမှာဗုဒ္ဓသမားတို့အားနောက်လူတို့ရိပ်ရှားမိစေရဲ့အတွက်အရေးအံပြခဲ့သလိုပဲဖြစ်ပါတယ်။တန်တရာဆိုသည်မှာကျင်းမြောင်းလာသောဝမ်းကြတိုက်တို့မှစတင်ကြောင်းသောလောကထုတာဖျားရှိပြီလျင်ဤသို့သောတန်တရာဝိစီရဲ့အပေါင်းအားကြုံကြိုက်ခဲ့ရပုံကိုပြသလိုသောအားဖြင့်ဖျားဆင်းတုတော်ကြီးကိုကျင်းမြောင်းလာတဲ့နေရာအရ၌တည်ထားခဲ့လေသလား။ဒါမှမဟုတ်ပဲကိုထီကိုနန်းဖြင့်စိုးစံခဲ့ရတဲ့မနူဟာမင်းဟာယခုမြင်းကပါအရက်တွင်သူ့ရဲ့ဘဝမှာအင်မတန်စိတ်ကျဉ်းကျပ်ပွဲအကျဉ်းသားဖြစ်နေရတယ်ဆိုတာကိုတဲဝိတ်ဖော်ပြရာရအောင်တည်ထားတော်မူခဲ့သလားဘလို့ပဲဖြစ်စေကမူမနူဟာဖျားကြီးထဲသို့ဝင်လာရင်စိတ်ကျဉ်းကျပ်လာကစိတ်ထဲတွင်အရာရာတစ်ခုကဆွဲထည်ကျနေခဲ့တာပါပဲမနူဟာဖျားကြီးရဲ့ထူးခြားတဲ့အချက်မှာတော့ဖျားရုပ်ွားတော်များရဲ့အပြုံးဟာအသက်ဝင်လာပြီးတော့စိတ်ကြည်နူးမိပေမဲ့ဂူထဲသို့ဝင်လိုက်ပါကအကျဉ်းချခံထားရသလိုစိတ်ကျဉ်းကျပ်မှုများခံစားလာရတာပါပရိသတ်ကြီးတို့ကမနူဟာဖျားကြီးကိုရောက်ရင်ဘလို့ခံစားရလဲဆိုတာကိုကွန်မန့်မှာရေးသွားပေးခဲ့ပါအောင်နော်နောက်ထပ်လဲစိတ်ဝင်စားစရာတမိုင်းကြောင်းလေးတွေတင်ဆက်ပေးအောင်မလို့ညီမတို့ channel လေးကို subscribe လုပ်ရသေးဘူးဆိုရင် subscribe လုပ်ထားပေးပြီးတော့
ဘေးနားကခေါင်းလောင်းလေးကိုလည်းနှိပ်ထားပေးခဲ့ဖို့တောင်းဆိုချင်ပါတယ်။အပိယပရိသတ်တယောက်စီတိုင်းကိုကျေးဇူးအထူးပဲတင်ပါတယ်ရှင်။